နေပြည်တော်ကျောင်းချမ်းမာရေးကြီးကြပ်မှုကော်မတီနာယကနေပြည်တော်ကောင်စီဝင်ဦးမြင့်ဆိုသည်ယနေ့နံနက်ပိုင်းတွင်နေပြည်တော်ကျောင်းချမ်းမာရေးကြီးကြပ်မှုကော်မတီဥက္ကဋ္ဌဒေါက်တာသန်းနိုင်စုဒုတိယဥက္ကဋ္ဌဒေါက်တာကျော်လွင်နှင့်အဖွဲ့ဝင်များနေပြည်တော်ကျောင်းချမ်းမာရေးကော်မတီအတွင်းရေးမှူးဒေါက်တာအေးအေးမှပြည်မနာမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌနှင့်အဖွဲ့ဝင်များ KI မြို့နယ်ပညာရေးမှူးများမြို့မိမြို့ဖားများသက်ဆိုင်ရာတာဝန်ရှိသူများနှင့်အတူပြည်မနာမြို့နယ်အမှတ်နှစ်အခြေခံပညာထွက်တန်းကျောင်းသို့သွားရောက်၍ကျောင်းကျမ၏ရတတပတ်အကျိုးလှုပ်ရှားမှုခြေအနေများအားသွားရောက်ကြည့်ရှုအားပေးခဲ့ပါသည်ဆက်လက်၍နေပြည်တော်ကျောင်းကျမ၏ကြီးကြပ်မှုကော်မတီနာယကနေပြည်တော်ကောင်စီဝင်ဦးမြင့်ဆိုသည်သက်ဆိုင်ရာတာဝန်ရှိသူများနှင့်အတူပြည်မနာမြို့နယ်အတွင်းရှိအခြေခံပညာမူလာတန်းကျောင်းပြည်သူပိုင်အခြေခံပညာမူလာတန်းလုံမြို့မှကျောင်းအခြေခံပညာမူလာတန်းကျောင်းဥယျာဉ်စုနှင့်အခြေခံပညာမူလာတန်းကျောင်းတပေးလှကျောင်းများသို့သွားရောက်ကြည့်ရှုဆက်စည်းခဲ့ပါသည်ဆိုပါကျောင်းများစစ်ဆေးမှုတွင်နေပြည်တော်ကောင်စီဝင်ဦးမြင့်ဆိုကယခုမိုးရသည့်အချိန်ခါသည်သွေးလွန်တုပ်ကွေးယောဂများနှင့်ဝမ်းနှင့်ပတ်သက်သည့်ယောဂများအဖြစ်အများဆုံးအချိန်ဖြစ်၍ကျောင်းတွင်မုံစည်းဆိုင်တန်းများ၌တကူရေးတန့်ရှင်းရန်လိုအပ်ကြောင်းအစားအစာများကင်တွယ်ရောင်းချရာတွင်လက်အိတ်နှင့်ကင်တွယ်၍တက်တန်းလွန်အစားအစာများရောင်းချမှုမရှိစေရန်လိုအပ်ပါကြောင်းကျောင်းတွင်ပြင်တန့်ရှင်းရေးလုပ်ငန်းများနေ့စဉ်ဆောင်ရွက်ရန်လိုအပ်ကြောင်းအိမ်သားများလည်းတန့်ရှင်းမှုရှိစေရန်နေ့စဉ်ဆောင်ရွက်ထားရှိရန်လိုအပ်ပါကြောင်းကျောင်းကျမ်းမာရေးလုပ်ငန်းဆိုသည်မှာကျောင်းနေကလေးတငယ်ကျမ်းမာရေးဆောင်ရှားမှုပေးရသည့်လုပ်ငန်းဖြစ်ကြောင်းသို့တွင်ကျောင်းကျမ်းမာရေးမှတာဝန်ရှိသူများပညာရေးဝန်ကြီးဌာနမှသက်ဆိုင်ရာခရိုင်မြို့နယ်ပညာရေးမှူးများကျောင်းအုပ်ကြီးအတန်းမှန်ဆရာဆရာမများပါဝင်ကျောင်းကျိုးတော်ဆောင်များယမီယဖများနှင့်အုပ်ချုပ်ရေးအဖွဲ့များမှဝိုင်းဝန်းကူညီဆောင်ရှားပေးရန်လိုအပ်ကြောင်းမှတ်ကြားခဲ့ကြောင်းသိရှိရပါတယ်ရှင်ဒီသတင်းကိုပြည်မနာမြို့နယ်ပြန်ဆက်ကရိုက်ကူးပေးပို့ထားခြင်းဖြစ်ပါတယ်ရှင်